ကျွန်တော်ကြားတာနားထဲမှာတော်တော်လေးအစိမ်မကောင်းငွေစွန်းလောင်းပွဲတခါမှမကြားဘူးဟုတ်ပြီနော်ငွေဟာစွန်းထဲမှာပါလို့လားဘလို့ဖြစ်လို့ငွေစွန်းလောင်းပွဲဖြစ်သွားတာလဲမသိဘူးမြန်မာနိုင်ငံမှာအကြီးကျယ်ကြီးဆိုင်းဘုတ်ကြီးတွေတက်ပြီးတော့ငွေစွန်းလောင်းလူပွဲငွေစွန်းလောင်းလူပွဲဆိုတော့တက္ကရာမတွေဖြတ်တာနော်တက္ကရာမတွေမလူရင်ဖြစ်ပါမလားတက္ကရာမတွေကကဲတာလေတက္ကရာမတွေကကဲပြီးတော့ငွေစွန်းလောင်းလူပွဲငွေစွန်းလောင်းလူပွဲဆိုတော့အဲ့ဒီမှာတန်ဃာတော်တွေမှာအာပတ်တယ်မတင်ဘူးလားအေးတန်ဃာတော်တွေအာပတ်တင်တာကဲတက္ကရာမတွေမကိုးကွယ်တယ်လို့မဟုတ်ဘူးလားအေးအဲ့ဒါပဲဒါကြောင့်ဆရာတော်ကြီးကပြောတာတန်ဃာတော်တွေကိုမပြစ်မှားပါနဲ့ဒါဟာကိုးကွယ်စည်းကပ်တဲ့တက္ကရာမတွေရဲ့လိုအပ်ချက်ပဲဟုတ်ပြီနော်ကိုးကွယ်စည်းကပ်တဲ့တက္ကရာမတွေရဲ့ဝိနည်းဘုဒ္ဓတာအားနည်းမှုပဲလို့ပဲနှလုံးသွင်းပြီးတော့ငါတို့တွေပြင်ရမယ်လို့အသိစိတ်ကလေးဝင်ပါတဲ့ဒါမဟာကဏ္ဍဆရာတော်ကြီးပြောတာနော်ဒီနေ့တရားဟောနေတဲ့ထက်မှာဦးစင်းစကားမပါပါဘူးနော်ဖျားစကားအထက်ကရာစကားမဟာကဏ္ဍဆရာတော်စကားတွေကိုဦးစင်းပြောပြနေတာနော်ဦးစင်းကစာတွေအများကြီးဖတ်ထားတယ်အဲ့ဒါတွေကိုပြန်ပြောပြတာနော်အေးဦးစင်းတို့ကိုယ်ပိုင်အသိမဟုတ်ပါဘူးဆရာတော်ကြီးတွေရဲ့အဆုံးအမတွေပါအဲကြောင့်တန်ဃာတွေကိုဦးစင်းတို့မပြင်မနဲ့ငါတို့တွေအားနေလို့ဖြစ်တာငါတို့ပြင်ရမယ်နော်အေးအဲကြောင့်တန်ဃာပေါ်မှာမယုံမသိမလုပ်ပါနဲ့နော်တန်ဃာပေါ်မှာမယုံမသိလောက်တာဒီသာသနာကွယ်ချောင်းလားတီချောင်းလားအေးဒါကြောင့်ဦးဇင်းတို့သာသနာတော်ကောင်းအောင်ပြင်ဖို့ပဲစူးစမ်းမှာဖြစ်တယ်တန်ဃာတော်တွေကြီးညိုစရာမကောင်းတာမြင်လို့ရှိရင်လည်းမပြင်မနဲ့ငါတို့တွေပြင်ရမယ်လို့ပဲနှလုံးသွင်း